ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနအနေနဲ့ပြည်သူတွေအသိပညာပို့သူတာရရှိစေရန်အသိပညာပေးထောက်ရှုံးများကိုအွန်လိုင်းကားတစ်ဆင့်ရိုက်ကူးထုတ်လွှင့်တင်ဆက်ပေးလျက်ရှိရာပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနကျေးဇူးတော်ကြီးမြို့ Community Center ခန်းမမှာအပူတန်ကာကွယ်ရေးဆိုင်ရာအသိပညာပေးထောက်ရှုံးကိုဒီကနေ့နဲ့9နာရီကပြုလုပ်ပါတယ်။အဆိုပါအသိပညာပေးထောက်ရှုံးမှာကျေးဇူးတော်ကြီးမြို့ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနမှာရွတ်တန်ကျွင်ကျင်သုံးတော်နန်းအောင်ခန်းနဲ့ငယ်ရန်စီတော်ကီတီအောင်တို့ကအပူတန်ကာကွယ်ရေးဆိုင်ရာအသိပညာပေးအကြောင်းအရာများကိုပြည့်ပြည့်စုံစုံဆွေးနွေးတင်ဆက်ခဲ့ကြပါတယ်။အပူတန်ဆိုးရွားစွာခံစားစစ်နေတဲ့အကြောင်းအရာမျိုးကိုလည်းပြောပြပြပါအောင်ရှင်။အပူတန်ဆိုးရွားစွာခံစားရနိုင်တဲ့အကြောင်းအရာတွေဆိုရင်အမှတ်တချက်ကမ္ဘာပတ်ဝန်းကျင်အခြေအနေဆိုးတွေကြောင့်ကမ္ဘာရာသီဥတုပြောင်းလဲမှုပြင်းလာခြင်း၊နေရောင်ခြည်မြင့်အခြေမြင့်တင်လာခြင်း၊သစ်ရိတ်ဝါရိတ်နယ်ပါလာခြင်း၊ပတ်ဝန်းကျင်အခြေအနေမြင့်တက်လာခြင်း၊ဆိုးထိုင်းစာများခြင်းတောက်သုံးရေးချပါလာခြင်း။နံပါတ်၄လူတို့အခြေရခံနိုင်ရင်လည်းပါလာခြင်းကလေးငယ်တကြီးရွယ်အိုနှလုံးတွေးတိုးစီးချိုကြောက်ကဲ့ယောဂအခန်းရှိတဲ့သူနာတာရှည်အဆို့ယောဂရှိတဲ့သူကုဆတ်ယောဂတစ်ခုရှိထားတဲ့သူရေပြားမှာအချို့တော်ယောဂမျိုးရှိနေတဲ့သူတတိချို့ရွတ်တဲ့သူဆေယောဂရှိနေတဲ့သူဝါလုံးတဲ့သူကိုဝင်ဆောင်မတန်ဆွမ်းသူအပူဓာတ်ကိုကျင့်သားများတည်တဲ့သူအရက်မူးယစ်စေးစိတ်ကြစီသုံးစွဲနေတဲ့သူအချို့တော်ဆေးဝါးများဥမာဗိုက်အောင်ပြောက်စေစီစီနှလုံးခုန်လုံးထင်းစီသွေးပေါင်ကျစီစိတ်ရောဂါကုသထင်းချုပ်စီစသည်ကိုတောက်နေရတဲ့သူတောက်ထားမိတဲ့သူကအပူဓာတ်ဆိုးရွားစွာခံစားရနိုင်ပါလေရှင်။ဒါပါအပူဓာတ်ကြောင့်ပင်ပန်းနှဲ့ခြင်းနဲ့ပတ်သက်တဲ့ယောဂလက္ခဏာတွေကိုလည်းပြောပြပေးပါအောင်ရှင်။အပူဓာတ်ကြောင့်ပင်ပန်းနှဲ့ခြင်းယောဂလက္ခဏာတွေဟာစီကနာမငင်းခြင်း၊ခေါင်းမတက်ခြင်း၊ခေါင်းကိုက်ခြင်း၊ကြွက်တက်ခြင်းနဲ့နှုတ်ချိပြောခွေခြင်းအလိုအမြင်ရစားခြင်းခန္ဓာကိုယ်အပူချိန်မတက်ခြင်းတွေလည်းဖြစ်ပါလိမ့်ရှင်။အပူဓာတ်ကြောင့်တတိလက်ခြင်းနဲ့ပတ်သက်တဲ့ယောဂနာလက္ခဏာတွေကိုလည်းပြောပြပေးပါအောင်ရှင်။အပူဓာတ်ကြောင့်တတိလက်ခြင်းနဲ့ပတ်သက်တဲ့ယောဂလက္ခဏာတွေဟာဆိုရင်ခန္ဓာကိုယ်အပူချိန်အလိုအကျိုးမတက်လာမယ်။အရေပြားပူရေခြောက်တွေ့လာမယ်။ဒါမှမဟုတ်ချွေးတွေခန့်ခြောက်လာမယ်။ကြောက်ကြမ်းတွေဖြစ်လာမယ်။တတိလက်ခြင်းတက်ခြင်းတွေဖြစ်လာမယ်။အပူဓာတ်တင့်တဲ့လူနာကိုဘယ်လိုပြုစုမှုတွေပြီးတင်ပါလဲရှင်။လူနာကိုအရေးပေါ်ခြင်းဥပြုစုမင်းကြီးကိုတုံးရမှာဖြစ်ပါလေရှင်။လူနာကိုအရေးရအေးမြတ်သောနေရာကိုရွှေ့ထားပေးပါ။လေပန်ကားလေအပင်းဆက်ဖွင့်ထားပေးပါ။မရှိပါကရက်ခတ်ပေးပါ။လူနာရဲ့အချင်းချင်းဖက်ကိုမင်ထားပေးပြီးဗက်လက်အနေထားပေးထားပါ။လူနာရဲ့အဝတ်စားများကိုရှုပါ။လူနာရဲ့လက်ဘင်းဆိုင်တစ်ဖက်ပေါင်းချာတစ်ဖက်ကိုလည်းရေပတ်တိုက်ပေးပါ။လူနာကောင်းစွာတတိရနေပါကရေအေးဓမ္မမုံရင်တက်စားရေတိုက်ပေးပါ။ဓမ္မမုံရင်အပူဓာတ်ကြောင့်တတိပြည့်စည်ပြီးပေါ်တဲ့ယောဂနာလက္ခဏာများပေါ်ပေါက်လာပါကနိစ္စရာဇေယျဇေကံတို့ချက်ချင်းပို့ဆောင်ပေးပါ။အပူဓာတ်ကကရေတက်တနာဆောင်ရရမယ့်အချက်တွေကိုလည်းပြောပြပေးပါဦးရှင်။အပူဓာတ်ကရေတက်လိုင်းနာဆောင်ရရမယ့်အချက်တွေအားဆိုရင်အရေးရရဲ့အေးမြသောနေရာမှာနေပါ။မိမိရဲ့အသားကိုနေရောင်ခြည်နဲ့တိုက်ရိုက်ထိတွေ့စေရန်လက်လေဘင်းနဲ့ပခုံးတို့ကိုလုံးကျုံသောအယောင်ဖြောတဲ့ပေါ့ပေါ့ချောင်ချောင်ချီတဲ့များကိုဝတ်ဆင်ပါ။နေခင်းနေ့လေအပြင်သွားပါကထီအုတ်ထုတ်ဆောင်ပါ။နေကမျက်မှန်တက်ဆင်ပါ။ရင်းမြများတော့ရမယ်။အဆိုပါထောက်ချွေဆွေးနွေးမှုအပြည့်စုံကိုတော့ကျောက်တလုံးကြီးမြို့ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနရဲ့ပို့ထားနေဖွေးဖို့ပေးမှာပြည်ပြည်စုံစုံတင်ဆက်ပေးသားမှာဖြစ်ကြောင်းသိရပါတယ်။ဒီသတင်းကိုတော့ကျွန်တော်စောနိုင်နဲ့ကျောက်တလုံးကြီးပြန်ဆက်မှရိုက်ကူးတင်ဆက်ပေးခဲ့တာဖြစ်ပါတယ်။